အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလားသာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာသာသာပရိသတ်သမီးတွေအားလုံးအဆအဆရရအောင်မြင်မှုတွေအလီလီစခုပြီးအောင်စုဘိုင်းမာစီကြောင့်ဆရာကဆုတောင်းရင်းနဲ့2023ခုနှစ်စက်တင်ဘာလ9လပိုင်းတွင်မှာဂျာစာပရိသတ်သမီးတွေအတွက်ခေါ်ဆက်တဲ့ချောင်းရံဆောင်ရံအတွက်ဖြစ်ပါတယ်။မိတ်ဆွေတို့ဂျာစာပရိသတ်သမီးများဒီရက်လာတော့အတွင်းမှာမိမိတို့ရဲ့စိတ်ထဲမှာအယားယာကိုအေးချမ်းကျင်တဲ့စိတ်တွေဟောလက်ရှိပြဿနာအခက်အခဲတွေကနေဘလို့ပဲကိစ္စတွေเนาะဆွမ်းလာလို့ပေါ့လောကရဲ့အပူတွေညင်တွေ့ထိတွေ့နေရတဲ့တောကတွေကိုပျောက်ပြီးတော့မိမိနဲ့အေးချမ်းကျင်တဲ့စိတ်တွေเนาะဟိုလူတိုင်းကိုအစဉ်ပြေကျင်တဲ့စိတ်တွေမေတ္တာကရုဏာအားကြီးသောအခါမျိုးတွေဖြစ်နေတတ်ပါတယ်ဖြစ်နေတတ်ပါတယ်ဟုတ်အိမ်တွင်းရင်းနဲ့ပတ်သက်လို့မိသားစုရင်းနဲ့ပတ်သက်လို့အပူအပင်တွေပျောက်ကင်းကျင်တဲ့စိတ်တွေလည်းများစွာဖြစ်နေတတ်ပါတယ်ထို့အတူပဲကျစားပြီးသားသမီးမိတ်ဆွေတွေကျန်းမာရေးနဲ့ပတ်သက်ရင်ဒီလအတွင်းမှာအစစ်အမြစ်နဲ့ပတ်သက်တာမျိုးလေးတွေခါဟောရှိစစ်လူစစ်ခါနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးကျန်းမာရင်ညံ့တတ်ပါတယ်အမျိုးသမီးတွေအနေနဲ့ဆိုရင်တော့အသွေးအသားနဲ့ပတ်သက်တဲ့ကျန်းမာရေးလေးတွေအနေငယ်အားနဲ့ပါတယ်ခင်ဗျာထို့အတူငွေကြေးနဲ့ပတ်သက်ရင်ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်တဲ့အခါတာမန်ထက်တော့ငွေကုန်ကြေးကြာများရတတ်ပါတယ်။တာမန်ရင်ကကြာငွေကြေးနဲ့ပတ်သက်ရင်ငွေကုန်ကြေးကြာများရတတ်ပါတယ်။အထူးသဖြင့်ငွေဟာလက်ထဲမှာကိုယ်နဲ့မနေချင်မဲနဲ့ရန်သူကြီးတယောက်လိုအလိုလိုမဝင်သေးဘူးထွက်ရှင်နေတာမျိုးမရောက်လာသေးဘူးခုံထွက်ရှင်နေတာမျိုးလေးတွေကြုံတွေ့နေရပြီးငွေကြေးနဲ့ပတ်သက်ရင်ကိုယ့်ကိုယ်ငွေကမရှိဖြစ်နေတတ်ပါတယ်။ဆိုလိုတာငွေကြေးနဲ့ပတ်သက်ရင်ငွေမြဲဖို့အတွက်အတော်ကိုရုံးကန်စူးစမ်းပြီးငွေကြေးနဲ့ပတ်သက်ရင်အထွက်များပြီးအဝင်နေနေတော့ဝင်တာဟာအပောက်နဲ့ရအထွက်တာဟာစကောလောက်ဖြစ်နေတတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်နည်းနည်းလေးအကုန်ကြများပြီးစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါတယ်။အထူးသဖြင့်အလုပ်အကိုင်နဲ့ပတ်သက်လို့ရှိရင်လုပ်ငန်းသေးရာထူးသေးလှုပ်ဆောင်လို့ကောင်းပါတယ်။မိမိအနေနဲ့လက်ရှိမှာကိုယ်ပိုင်လုပ်ငန်းလေးခြေတိုးဆောင်ရွက်လှုပ်ဆောင်လို့ကောင်းပါတယ်။ထို့အတူစတင်လုပ်လို့တဲ့အလုပ်တွေခြေတိုးဆောင်ရွက်ပါ။ဒါသာပရိသတ်သမီးမိတ်ဆွေတွေဒီလအတွင်းမှာစက်ပစ္စည်းနဲ့ပတ်သက်လို့ဝင်တတ်ပါတယ်။အိုးအိမ်ချမ်းမီအထယ်အလိုက်တီတီဖနက်ဆိုရှယ်မီဒီယာအွန်လိုင်းဆိုရှယ်ဆောက်လုပ်ရေးအဆရှိတဲ့အရာတွေအများကြီးကိုယ်ကိုယ်တိုင်ကိုယ်ပိုင်လုပ်ငန်းဆိုင်စားတော့ကောအစရှိတာတွေကိုရဲရဲဝံ့ဝံ့ချစ်တို့ဆောင်ရွက်လှုပ်ဆောင်ရင်အတာကောင်းမှုတိုးတက်စေပါလိမ့်မယ်။ထို့အတူပဲမိမိတို့အနေနဲ့လုပ်ငန်းရာထူးနဲ့ပတ်သက်ရင်ယာထူးတိုးတာမျိုး၊ယာထူးပြောင်းတာမျိုး၊ယာထူးတက်တာမျိုးတွေကြုံရနိုင်ပါလိမ့်။သားသမီးရရှိတတ်ပါလေ။သားသမီးရရှိလို့ပဲမိတ်ဆွေတွေသားသမီးစုပန်လို့ကောင်းပြီ။ငါကကပြောဆိုလို့မကောင်းတဲ့သားသမီးတွေတောင်လက်ရှိမှာသားသမီးကောင်းပါလေ။တို့ရတဲ့သားသမီးနဲ့ပတ်သက်လို့ပြောဆိုလို့အဆင်ပြေလာပါမယ်။ငွေကုန်ကြေးကြလေးတွေများတတ်ပါလေ။မထင်မှပဲခရီးသွားကိစ္စလေးတွေဟုတ်ခရီးဝေးကမိတ်ဆွေတွေကိုငွေကြေးနဲ့ပတ်သက်ရင်မထင်မှပဲခရီးသွားကိစ္စငွေကြေးကိစ္စပေါ်လာပြီးတော့ငွေကြေးနဲ့ပတ်သက်လို့ဟိုအကုန်ကြလေးတွေများရတတ်ပါတယ်အတက်နိုင်ဆုံးငွေကြေးနဲ့ပတ်သက်ရင်လက်မလွန်စေပါနဲ့ဈေးမကင်းမျိုးမကင်းလေးတွေမှာငွေကြေးနဲ့ပတ်သက်လို့ရှိမိကမှာနည်းနည်းလေးကိုယ်ငွေနဲ့ကိုယ်ပြဿနာတက်စကားအများအရှုပ်လေးတွေဂျုံကတက်ချောင်းဆရာကထပ်လောင်းပြောလို့ပါတယ်အထူးသဖြင့်ဒီကာလမှာနော်မိတ်ဆွေတို့အနေနဲ့ဒီရက်ဟလာဟိုကြာစာပြီးသားသမီးတွေအနေနဲ့ခရီးသွားနိုင်ငံခြားနဲ့ပတ်သက်လို့ရှေ့တိုးလှုပ်ဆောင်ပါမိမိဝါသနာပါတော့တင်ယူလို့တော့အလုပ်တွေကိုတကယ်ကိုရှေ့တိုးလှုပ်ဆောင်ဆောင်ရွက်ပါဒါဆိုရင်အောင်မြင်မှုနဲ့အခွင့်အလမ်းကြီးကြီးမားမားဟာမထူးတာမန်လို့ပဲထင်ပေမဲ့အောင်မြင်မှုဟာလုံလင်းရင်ကနေစုပ်ပေါ်လက်ပေါ်ဆန်ကိုအစုလိုက်ပြုံလိုက်ဝင်လာတတ်ပါတယ်လုပ်ငန်းရာထူးအလုပ်အကိုင်တိုးချဲလှုပ်ဆောင်လို့ကောင်းပါတယ်တို့ရတွင်လုပ်ငန်းရာထူးနဲ့ပတ်သက်လာတဲ့အခါလုံငန်းမိမိထရာဓုကြည့်တော့ဓာဓုတူတော့အမျိုးသမီးတဦးတယောက်ရဲ့အတိုက်အခိုက်အခက်အခဲတပုတ်လေးပဲလေးတွေဖိအားလေးတွေပေးရတာမျိုးတွေကြောင့်စိတ်မတက်မတာတော့ဖိအားတတ်တာပေါ့ဆွေမျိုးနဲ့ပတ်သက်ရင်အိမ်မလာရလို့ဆိုင်းပုတ်တာကတ်ထားလိုက်ပါခင်ဗျာတေချာတာကမိတ်ဆွေကိုဆွေမျိုးသားချင်းတွေးတာတွေကကံကောင်းမှုထက်ငွေခုံမှုစိတ်မောမှုကိုပေးစွမ်းပါလိမ့်မယ်ခင်ဗျာဒါကြောင့်ဟောဆွေမျိုးသားချင်းနဲ့ပတ်သက်လာရင်ကံအားနည်းစေပါတယ်ခင်ဗျာပတ်စံပစ္စည်းပျောက်တတ်ပါတယ်တခိုးခိုးခံရတတ်ပါတယ်ဘယူဆိုင်စင်ကြီးပေးပါချွေငွေပြန်များကြောက်ရရနေရနဲ့ပတ်သက်လာတဲ့အခါမှာအထာမတာမျိုးလေးတွေဖြစ်ရတတ်ပါတယ်အထာလွန်တာမျိုးလေးတွေအသိလွန်တာမျိုးလေးတွေဖြစ်ရတတ်ပါတယ်မိတ်ဆွေတို့ဒီလအတွင်းမှာမိမိတို့ကိုမိမိတို့ဘာကုန်မှမပြင်းရှင်းမဆဲတာခြင်းမလိမ့်ခြင်းပဲဟောဆွမ်းရလို့ပေါ့ဟိုမိတ်ဆွေတို့ဒီလအတွင်းမှာဆိုရင်ဟိုဘယ်လိုပြောမလဲအထက်ဟိုဘယ်လိုပြောကိုလှခြင်းတဲ့စိတ်ထက်ဟိုငွေချင်းနဲ့ပတ်သက်လို့စိတ်မပါလက်မပါမပြင်းရှင်းမဆင်ခြင်းမလှခြင်းတော့စိတ်တွေဖြစ်နေတယ်ဒါတော့ဆရာနီးနီးပေါ့ဆရာတော့ပြောမလားရှောနေအောင်ပါပေါ့ဆိုလိုတာကပြီးတော့ဆရာထထောင်းအကြံပေးပါမယ်တွားကျိုးတယ်လို့အိမ်မမှတ်တဲ့မိတ်ဆွေတွေပါရင်ဘယူဆိုင်ပါမိသားစုဝင်တဦးတယောက်ကျမ်းမာရေးညံ့တာမျိုး
ပျက်စီးတတ်တာမျိုးတွေအုံဖွားမှာဖြစ်ပါစေနဲ့ဖြစ်ရတတ်တယ်အဲ့တော့သွားကြိုးတဲ့အိမ်မက်တွေဟာမကောင်းပါဘူးเนาะလူတိုင်းပြန်ဆိုင်အဲ့တော့မိတ်ဆွေတို့အနေနဲ့သွားနဲ့ပတ်သက်လို့တဖုံးနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးဟိုဘယ်လိုပြောမလဲဂယူ size စင်ရင်ပေးရလိုအပ်ပါတယ်အထူးသဖြင့်မိမိတို့ကိုအချစ်ရင်းမှဖြစ်စေအိမ်ောင်ရင်းမှဖြစ်စေမဟုတ်မဟုတ်တပုတ်လီလွင်လေးတွေအပြောဆိုခံရတတ်တယ်ဒါကြောင့်မလို့နည်းနည်းလေးအယူဆိုင်ပေးပါအနေအထိုင်သွားလာလေးတွေစင်ကြင်ပေးပါအထူးသဖြင့်ဂျာဇာပရိသတ်သမီးမိတ်ဆွေအယူဆိုအဆော့အဆွဲခံရတတ်တယ်ပေါ့ဒါကြောင့်ဂယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ထို့သူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟောအကြွားမတန်ပါနဲ့ငွေကြီးနဲ့ပတ်တိုင်အကြွားတန်ရင်ဟောအရှိခံရတတ်တယ်မိမိဟာအားနာတတ်တဲ့ဇယက်ကိုလည်းပါနေရဘူးမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာနိုင်ငံခြားခရီးသွားပြည်တွင်းပြည်ပနဲ့ပတ်သက်ရင်ဗီဇာလုပ်ငန်းပတ်စပို့လုပ်ငန်းအဆက်ရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ရင်ရှေ့လို့ဆောင်ရလှုပ်ဆောင်ပါတာမန်နေသားတွေတကူကတွားရပါလိမ့်မယ်အိုးအိမ်ရှမ်းပြည်ဆောက်ရတပါတယ်ဖះအကြောင်းသိမ့်လှူရတာမျိုးလေးတွေမထင်မှာပဲအမိခံလှူရတာမျိုးလေးတွေကြုံရတတ်ပါတယ်ထို့အပြင်ဇာဇာပရိသအမျိုးသားတွေဘာလို့လုံညံ့အစင်မပြေတာမျိုးတွေဖြစ်နေတယ်မိမိရဲ့အိမ်သားသားသမီးတွေထဲမှာပြောဆိုရခက်မိုင်းတွတွမိုင်းနိုင်နိုင်ဖြစ်နေပြီးဘာလို့လို့အစင်မပြေညံ့နေတယ်ဆိုရင်ဆရာအကြံတစ်ခုပေးပါမယ်ဇာဇာပရိအမျိုးသားတွေဥစဉ်တက်စေဝတ်တာမျိုးစတေးရဝတ်တာမျိုးဥစဉ်ဝတ်လိုက်ပါမိတ်ဆွေရကန့်ဟာညံ့နေရကနေတမဟုတ်ချင်းပြောင်းလဲကောင်းမလာပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမှာအိမ်တော်ကြီးနဲ့ပတ်သက်လို့ရှိရင်အစမပြင်းရင်တော့ဆွေမျိုးသားချင်းကြောင်းတယ်ငွေကိစ္စပြဿနာအရှုဈာလူကြောင်းတာဖြစ်ပါလိမ့်မယ်တို့ရအတွင်းငကူကဝေးကွာနေတော့အိမ်တော်ကြီးတွေပြန်လဲစုံစည်းရတတ်ပါတယ်လူငယ်တွေအရှိရင်းမှာတော့ညံ့ပါတယ်ခင်ဗျာအရှိရင်းနဲ့ပတ်သက်လာရင်တယောက်နဲ့တယောက်တူးနဲ့တူးချစ်တာတက်ပူပြီးတော့အတ္တလေးများနေတတ်တယ်အပြိုင်ဆိုင်လေးတွေပေါ်နေတတ်တယ်နော်တဲ့ရင်ခဏဖြစ်ရင်အကြာကြီးဆိုတာမျိုးတွေဖြစ်တတ်တယ်တယောက်နဲ့တယောက်တူးနဲ့တူးစကနိုင်ပြိုင်ဆိုင်လေးတွေလူပါတတ်ပါမိမိရှစ်သူတမိကြီးစားမိမိရဲ့ကြီးစားချစ်သူတမိကြီးစားတွေရဲ့အစင်မပြေမှုတွေကြောင့်ငွေကြေးတွေကိုကလိုက်လံကူညီစိုးရိမ်ပူပန်ပေးရတတော့အရှိရင်းနဲ့ပတ်သက်လို့ကြုံရပါတယ်အဆက်အသွယ်ပြန့်နေသောမိတ်ဆွေတွေအဆက်အသွယ်ပြန်လဲရရှိနိုင်ပါတယ်အတိတ်ချံဝင်လို့တဲ့ဂျာဇာပရိသတ်သမီးမိတ်ဆွေတွေသူကတော့လောကဝိတုဆိုတော့ပတိကိုတနေ့ကိုလေးပတ်နှုန်းနဲ့ကိုရတီတီအတိတ်ချံဝင်ပြီးပါဂျာဇာပရိသတ်သမီးတွေအစင်ပြေအောင်မြင်တိုးတက်ပြီးတော့ကံတရားရဲ့အထောက်အကန်ရရှိပါလိမ့်မယ်ထို့ပြင်ဂျာဇာပရိသတ်သမီးမိတ်ဆွေတွေရွှေတို့ငွေတို့နဲ့ပတ်သက်ရင်ဝိတ္တာမျိုးတက်တူတူတိတ်တိတ်တိန်းစီတာကပုံမူကောင်းမွန်အာသာရှိပါတယ်။ငွေကြေးနဲ့ပတ်သက်ရင်ခက်ပြက်ပြက်ပြောဆိုလုပ်ဆောင်ပါ။တန်လန်းလေးတွေဟိုမကြဒီမကြလောက်တာမျိုးလေးတွေညံ့ပါလေ။ရေချိုးမှားတာမျိုးလေးတွေဖြစ်ရတတ်ပါလေ။ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါလေ။ဂျာစာပရိသသမီးမိတ်ဆွေအမှုပညာရှင်များအနေနဲ့ကတော့အမှုပညာဝါသနာပါသူတွေအနေနဲ့ဒီကာလမှာအတက်နိုင်ဆုံးမရင်းနှီးမလုပ်ဆောင်မထုတ်လုပ်မချပြတင်ဘူးပေါ့။တပုတ်လေးအကောင့်တက်အစိုးနဲ့ကြော်ကြတာမျိုးလေးတွေကြုံရတတ်ပါလေ။ဒီလအတွင်းမှာရာထူးလုပ်ငန်းကိုင်ကပြောင်းရွှေ့လှုပ်ဆောင်လို့တဲ့လက်ရှိနေရာမှာမပြောမရွှင်ဖြစ်နေတဲ့ပြောင်းရွှေ့လောက်ကောင်းကျင်နေရှင်ချစ်တိုးဆောင်ပြပြောင်းရွှေ့လောက်ကိုင်လိုက်ရင်ဂျာစာပရိသသမီးမိတ်ဆွေတွေရဲ့ကံဟာအဆင်ပြေပြီးတိုးတက်အောင်မြင်လာပါလိမ့်မယ်။ OA ချမ်းပြေဆောက်ရှင်တဲ့မိတ်ဆွေတွေ OA ချမ်းပြေဆောက်ရတဲ့အခွင့်အလမ်းတွေပေါ်လာတတ်ပါလေ။ထီကန်ဆန်းလို့ကောင်းပါလေ။ထီနဲ့ပတ်သက်ပြီးကန်ဆန်းလို့ပါအချိုးပေးအားသာစီတော့ကဏ္ဍကိုဆရာပြောပြပါမယ်။အချိုးပေးအားသာစီတာကတော့ငားနဲ့မဆရင်တော့ငားနဲ့တော့ဆုံးဖို့လိုအပ်ပါလေ။ဥပမာအချိုးပေးအားသာစီတဲ့ကောင်းမှုတွေတဲ့ကဏ္ဍအခရာလေးအနေနဲ့တစ်ကဏ္ဍငားကဏ္ဍကိုကဏ္ဍနေဟာမိတ်ဆွေရကံကိုအကျိုးပေးအားသာစေပါတယ်အထူးစင်ကျင်ရမယ်ကဏ္ဍအခရာနေသားအနေနဲ့ကတော့တောက်ကြသာသမီးတွေကိုဂယုဆိုင်စင်ကျင်ပေးပါတောက်ကြသာသမီးတွေကြောင်းစင်ကျင်ရတတ်ပါတယ်ထို့အတူပဲအရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုလှုပ်ဆောင်တဲ့အခါမှာခဲရအောင်လို့ခရမ်းရအောင်လို့ကိုဝစ်စင်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်ဝစ်စင်တဲ့အခါထို့အတူပဲမိတ်ဆွေတို့ရကံဟာဒီ6လပိုင်းမှာ26ရက်နေ့နောက်ပိုင်းရောက်တဲ့အခါအညာလေးတွေကိုရရှိလာတတ်ပါတယ်ဒါကြောင့်26ရက်နေ့မကြောမီမှာရေးကြီးရလုပ်ငန်းတွေကိုလုပ်ဆောင်ပြောဆိုဆောင်ရွက်ပါခရီးသွားကိစ္စတွေမှာဖြစ်နိုင်ရမလိုအပ်ဖဲနဲ့ငွေကြေးလုပ်ငန်းတွေရင်းကနေထည့်သွားတာမျိုးမလိုအပ်ဖဲပို့ပြီးတော့စုပြုံဝစ်ဆင်သွားလာတာမျိုးတွေဟာမကောင်းပါဘူးလို့ဆရာကထပ်လောင်းပြောလိုပါတယ်မိမိတို့အရေးကြီးတဲ့လုပ်ငန်းတွေလုပ်ဆောင်တဲ့အခါမှာမိမိတို့ရဲ့မျက်စိထဲမှာသွေးထွက်တန်ယုံမြင်ကွင်းလေးတွေနဲ့မြင်တဲ့အခါမှာဂယုဆိုင်ပေးဖို့လိုအပ်ပါတယ်ဒါမျိုးတွေကိုအရေးကြီးတဲ့လုပ်ငန်းတွေမှာလှည့်ပြန်လာပြီးနောက်ရက်တွေမှာလုပ်ဆောင်ပေးဖို့လိုအပ်တာပေါ့ဂျာဇာပရိသတ်သမီးမိတ်ဆွေတွေဒီလအတွင်းမှာအထူးသဖြင့်မြောက်ဆူဆူအရက်ကိုခကြီးထွက်တာမျိုးတွေအားနေပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်မြောက်ဆူဆူအရက်မှာရှိတဲ့ဆရာတွေနဲ့မကုနယ်ပေါ့။ငွေကြေးနဲ့ပတ်သက်ရင်အရှိဆူဆူအရက်တွေကိုခကြီးထွက်တာမကောင်းပါဘူး။တို့ရတွင်ကျန်တဲ့အရက်တွေကိုတော့သွားလာလှုပ်ရှားတိုင်ပင်လှုပ်ဆောင်လို့ကောင်းပါလေ။အချိုးပေးအားသာစေတော့နေသားအနေနဲ့အင်္ဂါတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လှုပ်ဆောင်ရင်အားသာကောင်းမှုအဆင်ပြေပါပါလိမ့်မယ်။အချိုးမပေးစေတော့အချိုးပေးစေတော့အယောင်အနေနဲ့အချိုးပေးကောင်းမှုစေတဲ့အယောင်ဟာအစိမ်းရောင်မိုးပြာရောင်အနီရောင်ဖြစ်ပါတယ်။အဆက်ဆက်ရရအစဉ်ပြေစီပြီးလိုရာမှုပြုမှုဆောင်ရတိုင်းမှာအစဉ်ပြေအောင်မြင်တိုးတက်ကောင်းမွန်စေရအတွက်လက်ခုပ်လက်ဝါးရှောက်ချက်တိတိကိုမိမိရဲ့အိမ်ကနေမထွက်မီမှာတီးခတ်ပြောဆိုချိန်ပေါင်းဘာဖြစ်ပြီးအစဉ်ပြေစီပေါ့နော်ငါကောင်မလေးကိုအဖြစ်ပေးမယ်ရပါစီပေါ့နော်ကောင်မလေးနဲ့အဖြစ်ဒီလိုမျိုးချိန်ဝါနှုတ်ကနေဖွင့်ပြောပြောဆိုပြီးတော့အိမ်ဆောင်နှက်ကိုတိုင်တယ်ပြီးလှုပ်ဆောင်လိုက်ပါဒါဆိုရင်မိတ်ဆွေရကံဟာအခက်အခဲတွေကြားရတဲ့အနေအာမန်တက်ကိုထူချကောင်းမွန်အစဉ်ပြေလာပါပါမိမိရဲ့အိမ်အတွင်းမှာမိမိရဲ့ဟိုအခန့်အတွင်းမှာမိမိရဲ့အင်ဂျီအတွင်းမှာကြွက်ကြိုက်ထားတော့တော့မဟုတ်မီးလောင်ပေါက်ဖြစ်ထားတော့
အဝေအစားအင်ဂျီတွေရှိတဲ့အခါမှာစုံပြလိုက်ပါဒါဆိုရင်ကံဒီအရာတွေရှိတဲ့အခါကံညာဇေပါတယ်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာလဲဆွမ်းနာဆရာပြောပြီးလက်ခုပ်၆ချက်တီးပြီးတော့လိုရာကိုပြောဆိုပြီးအိမ်ဆောင်နဲ့ကိုတိုင်တယ်ပြောဆိုလှုပ်ဆောင်လို့ကောင်းပါတယ်အဆက်ဆက်အရာရာအောင်မြင်အစဉ်ပြေစေရန်မပြောမီဆရာငယ်နားမှာပေးတဲ့မေးချင်ရင် Viber နံပါတ်က4663446ပါ WhatsApp Telegram ကတော့နောက်ဖုန်းနံပါတ်09392936ပါကျေးဇူးတင်ပါတယ်မိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွေအဝယ်ထွက်စီပြီးအဆက်ဆက်အရာရာကောင်းမွန်အားသာကံကောင်းစေရန်အတွက်မိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းထွက်အဝယ်ထွက်စီဖို့အတွက်မိမိအနေနဲ့ကုန်ပစ္စည်းတွေကိုနော်ဆရာတို့တည်င်းစာရက်တောင်လေးတွေလေအဲ့ဆရာတို့တော်ရီရွာတွေဖတ်မှာဆိုလို့ရှိရင်တော့နယ်တွေဖတ်မှာဆိုရင်တော့ရက်တောင်ကိုတည်င်းစာရက်တောင်လေးပါလိမ့်ရှိတယ်အဲ့ဒီလိုတည်င်းစာရက်တောင်လေးနဲ့ရိုက်ပုတ်ထိတွေ့ပြီးတော့ရောင်းလိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံကိုရရှိပါမယ်အကယ်၍မှမရှိဘူးဆိုရင်တော့တည်င်းစာစကူပုံလေးရက်တောင်လေးလုပ်ပြီးတော့ရိုက်ပုတ်ထိတွေ့ရောင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့ရောင်းထွက်ဝယ်ထွက်ပြီးတော့အယောင်းတွက်သွားမယ်ဆိုလည်းအကြောင်းဆရာကထားလောင်းပြောလိုပါတယ်ထို့အတူငွေကြေးကံအားကောင်းစေပြီးကြစားပရိသတ်သမီးတွေတလတ်တာလို့အစဉ်ပြေအောင်မြင်စေရန်အတွက်ရရာအနေနဲ့ဆိုရင်အစင်းရောင်ဖန်ပလင်းတစ်လုံးနဲ့မှာနှစ်စီပန်အနီရောင်လေးတစ်ပွင့်ကိုထိုးပါအနီရောင်လေးပုံကိုထိုးပြီးမိမိရဲ့လုပ်ငန်းကိန်းနဲ့အမြင့်တနေရာမှာပါဘုရားကျောင်းဆောင်မှုပေါ့အမြင့်တနေရာမှာတင်ပြီးအမွေးနဲ့သာစုပြန်ပြီးတော့စုတောင်းမှာဒါဆိုရင်ငွေကြေးကံကောင်းစီပြီးအဆက်ဆက်အရာရာအစဉ်ပြေအောင်မြင်လာမယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောရင်းနဲ့ဂျာစာပရိသတ်သမီးတွေအားလုံးအဆက်ဆက်အရာရာအစဉ်ပြေအောင်မြင်လို့ဇဘူးမှာတူမတူအောင်ထွန်းလင်းလို့ကောင်းကျိုးလိုရာဆန္ဒပြည့်စုံပါစေကြောင်းဆရာက